တရားမင်းဝင်လာတော့တကူလုံးကလင်းထိန်သွားတယ်ဒါပေမဲ့မြတ်စွာဘုရားရဲ့ရောင်ကြီးတော်ကိုတော့မလွှမ်းမိုးနိုင်ဘူးတရားမင်းလည်းဝင်လာရောမညီညာတဲ့ဂူကြီးဟာညီညာသွားတယ်မကျေပြန့်တဲ့ဂူဟာကျေပြန့်သွားတယ်ဩစရာတော့ကောင်းတယ်နော်အဲ့ဒီမှာမြတ်စွာဘုရားကတရားမင်းကြီးကိုအလုတ်ကိစ္စတွေဒီလောက်များတဲ့ဂျားတွေကဖျားလာဖူးနိုင်တာဩစရာကောင်းတယ်လို့အဲ့ဒါလိုလေးမြတ်စွာဘုရားကစကားကိုဥစွာပြောတာမြတ်စွာဘုရားဆိုတော့စကားပြောအင်မတန်ကျွမ်းကျင်တာပေါ့နော်အဲ့ဒီတော့မှန်လားပါဗျာတဲ့တပည့်တော်အခုမှမြတ်စွာဘုရားကိုလာဖူးတာမဟုတ်ပါဘူးလွန်ခဲ့တဲ့3ရက်လောက်တုန်းကတပည့်တော်မြတ်စွာဘုရားကိုလာဖူးပါသေးတယ်ဖေ။အဲ့ဒီတုန်းကမြတ်စွာဘုရားဖလားသမဘဝင်စားနေလို့တပည့်တော်အခွင့်မသာလို့ဘုဇတိနတ်သမီးကိုမှားထားခဲ့ပြီးတော့တပည့်တော်ပြန်သွားတာဗျာမြတ်စွာဘုရားကိုရှ िख ိုးတယ်လို့ပြောလိုက်ပါရှောက်လိုက်ပါလို့တပည့်တော်ဘုဇတိကိုမှားခဲ့တယ်အဲ့ဒီဘုဇတိနတ်သမီးကမြတ်စွာဘုရားကိုရှောက်ပါရဲ့လားဖေ။အေးရှောက်တယ်တဲ့အဲ့ဒီတုန်းကသင်ရဲ့ယထာဘိန်းတန်ကိုကြားလိုက်တာနဲ့ငါဖလားသမဘကထတာတပြိုင်နဲ့သေးပဲတဲ့ယထာဘိန်းတန်ကိုကြားလို့ဖလားသမဘကထတာတော့မဟုတ်ဘူးတိုက်ဆိုင်မှုပေါ့နော်အဲ့ဒီလိုမြတ်စွာဘုရားကအမိန့်ရှိတော့တရားမင်းကမြတ်စွာဘုရားကိုစပြီးတော့လျှောက်တယ်အရှင်ဘုရားတဲ့တပည့်တော်ရှေ့အစဉ်ဆက်နတ်တွေပြောခဲ့တဲ့စကားမှန်တဲ့အကြောင်းတပည့်တော်သိရဘာလဲဆိုတော့မြတ်စွာဘုရားလောကမှာပွင့်ထွန်းလာလို့ရှိရင်အတူရာတွေဆုပ်ယုပ်ပြီးတော့တာဝရိန္ဒာနတ်တွေစီကားတယ်တိုးတက်တယ်ကြီးပွားတယ်လို့တပည့်တော်ကြားဘူးတဲ့အခုသိမ့်မှန်တာပဲတဲ့မြတ်စွာဘုရားပွင့်လာတော့ဘုံကံကြီးတဲ့နတ်သားတွေနတ်သမီးတွေတပည့်တော်တို့တာဝရိန္ဒာနတ်ပြည်မှာအများကြီးတိုးတက်တယ်တဲ့မြတ်စွာဘုရားကိုလျှောက်တာနော်အဲ့ဒါနဲ့သူကတစ်ဆက်သေးသူ့ရဲ့သားဖြစ်တဲ့ဂောပကနတ်သားရဲ့အကြောင်းကိုပြောပြမြတ်စွာဘုရားကိုတရားဟောဖို့တောင်းပန်ခြင်းလို့ဏိဒန်းတွေခင်းနေတာတရားမင်းကခုနတုန်းကဥစဉ်ဏိဒန်းတုန်းကရွတ်လိုက်တယ်လေတတ္တဝါတွေဟာငြိမ်ငြိမ်ချမ်းချမ်းဘေးကင်းရန်ကင်းတကယ့်ကိုစိတ်ချမ်းချမ်းသာသာနဲ့နေလိုကြပြီမလို့အဲ့ဒါလို့မနေကြရဘူးမငြိမ်ချမ်းသာဟာဘာကြောင့်လဲဆိုတဲ့ဒီမေးခွန်းကလေးမမေးခင်မှာစကားဏိဒန်းတွေတွဲနေတာဘယ်သူအကြောင်းကိုရှောက်မှလဲသူ့ရဲ့သားဂောပကနတ်သားရဲ့အကြောင်းကိုရှောက်မှအဲ့ဒါကိုဦးဇင်းတို့ဂောပကဝတ္ထုဆိုပြီးတော့အကျေတဝင်းကြီးပြောထားတာရှိတယ်အဲ့ဒါကိုပေးသက်ပေါင်းသူတော်ကောင်းတို့နှလုံးသွင်းကြည့်မယ်နော်အဲ့ဒီဂောပကဆိုတဲ့နတ်သားကသူကသာကီဝင်မင်းသမီးအရင်ဘဝကမိန်းမဂောပိကာတဲ့ကပိလဝတ်ပြည်ကဖះကိုကြည်ညိုတယ်တရားကိုကြည်ညိုတယ်သံဃာကိုကြည်ညိုတယ်ဂောပိကာသာကီဝင်မင်းသမီးတဲ့မိန်းမဖြစ်ရတာအင်မတန်ဆွဆုပ်တယ်တဲ့သူကဖြစ်လေရဘဝယောက်ျားပဲဖြစ်ခြင်းတယ်အဲ့ဒါကြောင့်မို့လို့မြတ်စွာဘုရားဒီယတနာမြတ်သုံးပါးကိုကိုယ်ွယ်ရှိကပ်ရင်းနဲ့ယောက်ျားဖြစ်ရဖြစ်ကြောင်းအကျင့်ကိုသူကျင့်တယ်နော်အဲ့ဒါလို့သူဘာသာရေးကိုကိုင်းဆိုင်ပြီးတော့တကယ်စိတ်ကောင်းနှလုံးကောင်းနဲ့နေလာရင်းနဲ့သေတော့တရားမင်းရဲ့သားယောက်ျားဖြစ်တယ်နတ်သားဖြစ်တယ်နော်နတ်သားဖြစ်တော့ဒီနေ့နတ်စည်းစိမ်ခံစားရင်းနဲ့ကကြည်တဲ့ဂန္ဓပနတ်အဖွဲ့ကြီးတစ်ဖွဲ့တရားမင်းအမှုရှိတဲ့တရားရဲ့ဆွေတွေမျိုးတွေဒီကြီးကျယ်တဲ့စီးလင်ရှိတဲ့နတ်တွေကိုဖြောပြဖို့အတွက်ပေါ့ဗျာလူလောကကြီးလိုပါပဲဟုတ်လားဖြောပြဖို့အတွက်အဲ့ဒီဂန္ဓပကကြည်တဲ့နတ်အဖွဲ့ကြီးတစ်ဖွဲ့ရောက်လာတယ်အဲ့တော့တီးကြမှုကြဆိုကြကကြပေါ့လေအဲ့ဒီကကြည်တဲ့နတ်ကနေနတ်တွေထဲမှာထူးထူးခြားခြားကကြည်တဲ့ဂန္ဓပနတ်3ယောက်ကဒီပြင်နတ်တွေတဲ့ပူပြီးတော့အယောင်အဝါတွေထွက်နေတယ်တဲ့အဲ့ဒါကိုဂောပကနတ်သားကအဲ့ဒီကကြည်တဲ့အဖွဲ့ကြီးရဲ့ကနေပုံဆိုနေပုံတွေကိုကြည့်ရှုခံစားရင်းနဲ့တတိထားမိဟာဟိုနတ်3ယောက်ကဒီပြင်နတ်တွေပူပြီးတော့အယောင်တွေထွက်နေပါလားအဲ့ဒါနဲ့ထပ်ပြီးတော့သူစဉ်းစားတယ်ဘာလို့ဒီအယောင်တွေကထွက်နေတာတော့ဘာလို့သူတို့ကသူများနဲ့မတူတာတော့စဉ်းစားလိုက်တော့အဲ့ဒီဂန္ဓပနတ်3ယောက်ကအရင်ဘဝကယဟန်နေသေလို့ယဟန်နေပြန်တော်မူလို့ဖြစ်လာတာတဲ့အရင်ဘဝကယဟန်နေတယ်ဘယ်ယဟန်နေလဲလို့ဆက်ပြီးတော့စဉ်းစားလိုက်တော့အဲ့ဒီဂောပိကမင်းသမီးဘဝကသူ့အိမ်မှာသူဆွန်းလောင်းခဲ့တဲ့သူ့ရဲ့ဆရာဘုန်းကြီးတွေဖြစ်နေတယ်တဲ့ဗျာဒကာကြီးဒကာမကြီးများနော်တပည့်ဖြစ်တဲ့ဒကမကနတ်သားဖြစ်ပြီးတော့ဆရာဖြစ်တဲ့ဘုန်းတော်ကြီးတွေကအဲ့ဒီနတ်သားကိုဖြိုပြရတဲ့ဂန္ဓပနတ်အောက်ကျတဲ့နတ်အမျိုးအနွယ်ညက်တဲ့နတ်ဖြစ်နေတယ်
ဘယ်လိုမှမခံကျင်ဘူးအဲ့ဒီဂောပကနတ်သားကကြည်စမ်းငါကိုးကွယ်ခဲ့တဲ့ငါဆရာတွေငါဆွမ်းလောင်းခဲ့တဲ့ငါဆရာတွေမြတ်စွာဘုရားရဲ့တရားတော်ဆိုတာမြင့်မြတ်ရာကိုဥတည်ပြီးတော့မြင့်မြတ်တဲ့မြင့်မြတ်တဲ့ဘက်ကိုရောက်အောင်ပို့တဲ့တရားပါဘယ်နဲ့ကြောင့်နှိမ့်ကြတဲ့နေရာကိုရောက်လာတာတော့အဲ့ဒါနဲ့ဆိုတာဗျအဲ့ဒီနတ်သားကသိလားအဲ့ဒီဂန္ဓပနတ်၃ယောက်အရှင်တို့တဲ့အရင်ဘဝကယဟန်နေငါသိတယ်တဲ့မြတ်စွာဘုရားရဲ့မြင့်မြတ်ရာမြင့်မြတ်ကြောင်းကိုညွှန်ပြတဲ့တရားတွေကိုဘယ်ဘက်ကိုမြန်ဉာဏ်ဥလှည့်ပြီးတော့နာခဲ့တာလေတဲ့ဟောဒီစကားလေးသတိထားတရားတော်ဓမ္မကြီးများတရားဆိုတာမြင့်တဲ့နေရာကိုပို့ဖို့မြတ်တဲ့မြတ်တဲ့နေရာကိုပို့ဖို့အဲ့ဒါလို့မြင့်မြတ်တဲ့ဘက်ကိုညွှန်ပြနိုင်တဲ့တွန်းပို့နိုင်တဲ့တရားကိုလက်ငင်းတွေ့နေရပါလှဲ့ကနဲ့နှိမ့်ကြတဲ့ဘက်ကိုရောက်သွားမယ်ဆိုရင်ကိုညံ့တာပေါ့ဟုတ်လားတခါကြီးမိုက်များအေးအခုလည်းပဲယဟန်တော်တွေယဟန်မှာရိုးရိုးမဟုတ်ဘူးသီလလည်းစင်ကြယ်တဲ့ဗျာဇံအဘိညာဉ်လည်းရခဲ့တဲ့အဲ့ဒီဇံအဘိညာဉ်လက်ရှိနဲ့သိမယ်ဆိုရင်တောင်မှဗြဟ္မပြည်ရောက်နိုင်နေဒါပေမဲ့ဘာဖြစ်နေတာကန္တပနတ်ဖြစ်နေတာကချေတဲ့နတ်ဖြစ်တာကချေတဲ့ဆိုတာပြတတ်တယ်သူများခံစားဖို့အတွက်ဖြိုပြပေးရတာဆိုတော့အောက်ကျတာပေါ့ဟင်တခါကြီးဒီမိုင်းများအေးအဲ့ဒီမှာသူပြောတဲ့စကားဂောပကနတ်သားပြောတဲ့စကားလေးမှတ်ရမယ်နော်မြင့်မြတ်ရာမြင့်မြတ်ကြောင်းကိုညွှန်ပြနိုင်တဲ့တရားတော်ကြီးနဲ့တွေ့ခဲ့ပါလေခင်နဲ့ဘယ်ဘက်ကိုဉာဏ်ဥလှည့်ပြီးတော့တရားနာခဲ့တာလေအဲ့ဒါလို့မေးပြီးတော့အရှင်တို့ကိုမြင်ရတာမကောင်းသောမြင်ခြင်းပဲတဲ့ငါလိုမိမတယောက်ဖြစ်ခဲ့တဲ့ပုဂ္ဂိုလ်ကအရှင်းမြင့်တဲ့ဘဝကိုရအောင်ယူနိုင်ပါလေခင်နဲ့ယဟန်ရင်မကြီးတွေဖြစ်နေပါလေခင်နဲ့နှိမ့်ကြတဲ့ဘဝကိုရတာမြင်ရတာကြက်သေးမရှိဘူးလို့ပြောတာပက်ပက်ဆက်ဆက်ပြောတာအဲ့ဒီပက်ပက်ဆက်ဆက်ပြောဆိုခြင်းဆိုတဲ့ဆေးကားကြီးတိုက်လိုက်တာအစွမ်းထက်တယ်ဗျအဲ့ဒီဆေးကားကြီးစွမ်းတယ်ဟုတ်တုံဆိုတော့အဲ့ဒီကန္ဓပနတ်၃ယောက်ထဲက2ယောက်သောကန္ဓပနတ်သားတွေဟာပြန်ပြီးတော့တတိယဩရှက်เสียကောင်းလိုက်တာသူပြောမယ်ဆိုလည်းပြောเสียပဲဘာဖြစ်လို့သူတို့ကကန္ဓပနတ်ဖြစ်ရတော့ဆိုတော့ဘဝပေါင်းများစွာအဲ့ဒီကန္ဓပကကြေတဲ့နတ်တွေဖြစ်ခဲ့လာတဲ့အဲ့ဒီယဟန်တော်၃ပါးကဒါကြောင့်မလို့ဘဝနိကန္တိကကိုဖြစ်ခဲ့မှုတဲ့အခြေအနေလေးထဲမှာตาရတဲ့စိတ်တွေကအထက်ထပ်ဖြစ်ခဲ့တာဆိုတော့နောက်တစ်ခါထပ်ဖြစ်တဲ့သဘောပါပဲအလေးအကျင့်သဘောအာတိဝဏပစ္စည်းသဘောလို့လည်းပြောမယ်ဆိုရင်ပြောလို့ရတယ်ဒါလေးလုံနေကြဒါလေးကျွမ်းကျင်နေဆိုတော့ပြောလိုက်ရင်ဒါမျိုးပြုလိုက်ရင်ဒါမျိုးကြံလိုက်ရင်ဒါမျိုးအဲ့တော့ဖြစ်လိုက်တော့လေဒါမျိုးသဘောပေါက်လားအဲ့ဒါနဲ့နတ်သား2ယောက်ကတော့အဲ့ဒီတိုက်လိုက်တဲ့ပြင်းထန်တဲ့ဆေးကားကြီးကိုအစွမ်းထက်တယ်ဗျသူတို့အတွက်ပြန်ပြီးတော့တတိရတဲ့အတွက်ကြောင့်အဲ့ဒီနားတယ်ပထမဇန်ရတယ်ရိုးရိုးမဟုတ်ဘူး3မက်3ဖို့နဲ့တခွတယ်ဂိုင်းအမျက်တွေထွက်လိုက်တာနော်အဲ့ဒီဂောပကနတ်သားတဲ့တောင်တာသွားပြီအခြေခံတွေကသိကောင်းခဲ့တာကိုအနာဂံဖြစ်ပြီးတော့အဲ့ဒီနားတဲ့တခါတည်းသုတိစိတ်ကြပြီးတော့တခါတည်းဗြဟ္မပြည်ကိုကူးသွားတာဒါပေမဲ့ဂန္ဓပနတ်သားတစ်ယောက်ကတော့အဲ့ဒီမှာပဲပျော်ပြီးတော့နေတာတဲ့ဟောသူလည်းပဲအတူတူလုပ်ခဲ့တာအတူတူကြားတာပဲဒါပေမဲ့ဟို2ယောက်ကတော့တတိရတယ်ဒီ1ယောက်ကတော့တတိမရဘူးအဲ့ဒါသူကြမ်းနေခဲ့တယ်အဲ့ဒါလို့ဂန္ဓပနတ်အဖြစ်ကနေပြီးတော့ဗြဟ္မပြည်ကိုဒီတိုင်းကြီးကူးသွားတာကိုတရားမင်းကမြင်တယ်မြင်တော့ဟေးဒါမှဖြစ်တာတော့အဲ့ဒီမှာဂောပကနတ်သားကိုမေးတော့ဂောပကနတ်သားကအကုန်ပြန်ပြောပြတယ်ခမဲတော်ကြီးတဲ့ဒါအရှင်ဘဝကသူ့အိမ်မှာဆုံးခံခဲ့တဲ့ကိုတော်၃ပါးသူ့ဆရာတွေပါအဲ့ဒါကြောင့်မလို့ तू ပက်ပက်ဆက်ဆက်ပြောလိုက်လို့အမှန်တွေပြောတာနော်ပြောတာကတော့ဒါကြောင့်နာနာချင်းချင်းအပြစ်မြင်တိုင်းဝမ်းတွဲမတူဟုတ်တိုင်းဆိုကကြားဘူးတယ်ဟုတ်လားဒီလင်္ကာလေးဆရာဆိုတဲ့အဓိပ္ပာယ်ကလေးနော်အဲ့တော့ကိုယ့်ရဲ့အပြစ်ကိုပြန်ပြီးတော့အမှန်ကိုပြောတာဟာတကယ်စင်စစ်နှလုံးသွင်းတတ်မယ်ဆိုရင်သိအကျိုးကြီးပါတယ်အဲ့ဒါလို့ဂောပကနတ်သားကသူ့ရဲ့အဖေတရားမင်းကိုအဲ့ဒီဂန္ဓပနတ်တွေရဲ့အကြောင်းကိုပြောပြတော့တရားမင်းကြီးကအင်မတန်သဘောကျတယ်တော်လိုက်တာတတိယပြီးတော့သူတို့အနာဂံဖြစ်သွားတယ်တန်တရားရေးစိတ်အေးရတယ်အဲ့ဒီအကြောင်းတွေကိုသူကမြတ်စွာဘုရားကိုလျှောက်ပြီးတော့အရှင်ဘုရားတပည့်တော်လည်းအဲ့ဒီနတ်တွေလို့တရားဓုများရလိမ့်မလားလို့ဟောတရားမင်းကနော်အဲ့ဒါလို့တပည့်တော်မျှော်ကိုမိတယ်မျှော်လင့်မိတယ်တောင့်တမိတယ်ဒါကြောင့်မြတ်စွာဘုရားစီကိုဘုရားပြီးတော့ချင်းကပ်တာပါ